ပတိန်ကြီးမြို့နယ်တွေရပေါ့နော်ဒီအာတမိုင်းဝင်ရွှေဆိုင်ရင်ယာယီကိုမိုးကုတ်မတက်ခင်ပေါ့နော်ဒါပြင်းလေးကနေဆင်းလာကြပြီးမိုးကုတ်မတက်ခင်မှာမင်းစားစားပြီးတော့ဝင်ဖူးနေပါတယ်အဲ့ဒါပြီးတော့မှမိုးကုတ်ကိုဆက်မောင်းကြမှာပါเจอพี่เนาะ